မင်္ဂလာပါဒီနေ့ chapter 12 electromagnetism ဒီခန်းထဲကသင်ခန်းစာအမှတ် lesson 3သူ့ကိုသွားမှာဖြစ်ပါတယ်အဲ့တော့ဒီ lesson 3ဆိုတဲ့အပိုင်းမှာပထမဆုံး force acting on a conductor တစ်ခုပေါ်မှာသက်ရောက်နေတဲ့ force ပြီးလို့ရှိရင် Fleming left hand screw Fleming ရဲ့လက်ဝဲလက်စီးမြင်အဲ့ဒါပြီးတော့ force on the charged particles လျှပ်စစ်ဆောင်တဲ့အမှုန်တစ်ခုမှာသက်ရောက်နေတဲ့ force ပြီးလို့ရှိရင်တော့ torque on a coil in a magnetic fieldတစ်ခုထဲမှာရှိတဲ့ coil တစ်ခုမှာသက်ရောက်နေတဲ့ torque လေကိန်းအကြောင်းပြီးလို့ရှိရင်တော့ moving coil galvanometer ရဲ့အကြောင်းသွားမှာဖြစ်ပါတယ်အဲ့တော့ပထမဦးဆုံး force acting on a conductor သင်ရိုးစာအုပ်က force acting on a conductor လို့ပဲပြောထားပါတယ်တကယ်တမ်းကတော့ဒီ force က magnetic force ဖြစ်ပါတယ် acting on a conductor ဆိုတဲ့အခါမှာ conductor ကဒီတိုင်းသာမန် conductor မဟုတ်ပါဘူး current carrying conductor current စီးနေတဲ့လျှက်စီးကြောင်းစီးနေတဲ့ conductor တစ်ခုဖြစ်ပါတယ်နောက်ပြီးအဲ့ဒီ conductor ကဘယ်ထဲမှာရှိတာလို့ဆိုရင် conductor က magnetic field တစ်ခုထဲမှာရှိနေတဲ့ conductor ရဲ့ပုံမှာသက်ရောက်တဲ့ magnetic force အကြောင်းကိုသွားမှာဖြစ်ပါတယ်အဲ့တော့သူ့ကိုသွားဖို့အတွက်သင်ရိုးစာအုပ်ကပေးတဲ့ပုံလေးကတော့ဒီအောက်ကပုံလေးပဲဖြစ်ပါတယ်အဲ့တော့ဒါနဲ့ပတ်သက်ပြီးတော့ရှေ့မှာ demonstration video တွေမှာလည်းပဲလုပ်ပြခဲ့ပြီးသားဖြစ်ပါတယ်အဲ့တော့ဒီမှာသူကတန်လိုက်ကလေးရှိပါတယ်တန်လိုက်ကလေးရဲ့ဘေးမှာသူက trail ပြေးလမ်းလေးရှိပြီးတော့အဲ့ဒီပေါ်မှာ current စီးနိုင်တဲ့ဒီ copper သို့ဒီမဟုတ် conductor အချောင်းတစ်ခုရှိပါလိမ့်မယ်အဲ့တော့လျှက်စီးကြောင်းဟာသူကဒီ trail ရဲ့တစ်ဖက်ကနေဝင်လာပြီးတော့နောက် trail တစ်ဖက်ကအဲ့ဒီပြေးလမ်းလေးရဲ့နောက်တစ်ဖက်ကနေပြီးတော့ပြန်ထွက်သွားမှာဖြစ်ပါတယ်ပုံမှာကြည့်ရင် current စီးတဲ့မြားလေးကိုပြထားတာတွေ့ရမှာဖြစ်ပါတယ်အနီးဘက်ကနေ current စီးပါမယ်စီးပြီးလို့ရှိရင် trail ပေါ်မှာတင်ထားတဲ့ conductor လေးပေါ်မှာဖြတ်ပြီးတော့ current စီးပြီးတော့နောက်တစ်ဖက်ဖြစ်တဲ့အနက်ရောင်ဝါယာကြိုးဘက်ကနေလျှက်စီးကြောင်းထွက်သွားမှာဖြစ်ပါတယ်အဲ့ဒါဆိုရင်ဒီ conductor လေးထဲမှာ current စီးနေမှာဖြစ်ပါတယ်သို့သော်ဒီ conductor လေးဟာဒီမြင်းခွာသံလိုက်ကလေး U ပုံစံသံလိုက်ကလေးရဲ့ north pole နဲ့ south pole ကြားထဲမှာရှိနေတဲ့အတွက်ကြောင့်ဒီ conductor လေးကဘယ်ထဲမှာရှိတာလို့ဆိုရင် which is in a magnetic field သံလိုက်စက်ကွင်းထဲမှာရှိတဲ့ conductor လေးတစ်ခုဖြစ်ပါတယ်အဲ့တော့ဒီလက်တွေ့လေးအတိုင်းလုပ်ကြည့်မယ်ဆိုရင်ဒီမှာရှိတဲ့အလဲကောင်က conductor ချောင်းလေးဟာသူက current စီးတဲ့အချိန်မှာတစ်ဖက်ဖက်ကိုရွေ့သွားမှာဖြစ်ပါတယ်သူရွေ့ရပဲဒီဘယ်ပေါ်မှာမူတည်တယ်လဲဆိုလို့ရှိရင်ဒီ magnetic field ရဲ့ direction ပြီးရင် current ရဲ့ direction ဒါတွေအပေါ်မှာမူတည်မှာဖြစ်ပါတယ်အဲ့တော့ဒီကနေဘာသိနိုင်လဲဆိုလို့ရှိရင် one current flows through a conductor which is in a magnetic field there will be force acting on that conductor တစ်ခုအဲ့ဒီ conductor ဟာ which is in a magnetic field သံလိုက်စက်ကွင်းထဲမှာရှိတဲ့ conductor တစ်ခုတည်းကိုလျှက်စီးကြောင်းစီးတဲ့အခါမှာ there will be a force acting on that conductor ထို conductor ပေါ်မှာသက်ရောက်နေတဲ့ force တစ်ခုဖြစ်ပေါ်လာတယ်လို့ပြောတာဖြစ်ပါတယ်အဲ့တော့ဘာဖြစ်လို့ဒီ force ဖြစ်လာပါသလဲ conductor ထဲကို current စီးတဲ့အချိန်မှာသူကရှေ့မှာတော့က Oersted ရဲ့ finding အရသူ့ရဲ့ဘေးပတ်လည်မှာသူက magnetic field ဖြစ်တယ်လို့ပြောပါတယ်အဲ့တော့သို့တော်လည်းဒီ conductor ကဒီတန်းလိုက်ရဲ့ magnetic field ထဲမှာငကိုမူလတွေကရှိနေပြီးသားဖြစ်ပါတယ်အဲ့တော့မူလရှိတဲ့ magnetic field ထဲမှာ conductor ထဲကို current စီးလို့နောက်ထပ် magnetic field တစ်ခုထပ်ဖြစ်လာမှာဖြစ်ပါတယ်အဲ့တော့သဘောပြောရရင်တော့ဒါဟာပထမတန်လိုက်ကနေပြီးတော့ magnetic force တွေရှိနေလို့ magnetic field ရှိမယ်နောက်တစ်ခါဒုတိယအနေနဲ့ conductor ထဲကို current စီးတဲ့အခါမှာနောက်ထပ် magnetic field တစ်ခုထပ်ဖြစ်လာမှာဖြစ်ပါတယ်ဒီ magnetic field တွေရဲ့အခြေအနေအပြန်အလှန်သက်ရောက်မှုကြောင့်ဖြစ်ပေါ်လာတဲ့ force ပါဒါကြောင့်မလို့ဒီ force ကို magnetic force လို့ပြောထားတာဖြစ်ပါတယ်အဲ့တော့ဒီ force နဲ့ပတ်သက်ပြီးတော့ this force is used in electric motor ဒီ force ကိုဘယ်နေရာမှာသုံးတယ်လဲဆိုရင်လျှပ်စစ်မော်တာတွေမှာဒီ force ကိုအသုံးပြုထားတာဖြစ်ပါတယ်အဲ့တော့ဒါလေးက test ကပေးတဲ့နမူနာလေးပဲဖြစ်ပါတယ်အဲ့တော့သူနဲ့ပတ်သက်ပြီးကြည့်မယ်ဆိုရင်ဒီမှာဒါ electric motor လေးတစ်ခုရဲ့ပုံပဲဖြစ်ပါတယ်အဲ့တော့ဒီမှာအနီရောင်နဲ့အပြာရောင်က sunlight နှစ်ခုဖြစ်ပါတယ်တစ်ခုက south pole ဆိုရင်တစ်ခုက north pole ပါအဲ့ဒီအတွင်းထဲမှာရှိတဲ့ဒီဥတိုင်လေးပေါ်မှာသူကဝါယာကြိုးကို conductor ကို coin ပုံစံနဲ့ပတ်ထားတာအပြာနဲ့အနီနဲ့တွေ့ရမှာဖြစ်ပါတယ်အဲ့ဒါဆိုလို့ရှိရင်တကယ်လို့မြန်ဒီအတွင်းထဲမှာရှိတဲ့ coil ဆိုပြီးမဟုတ် conductor တွေကို current စီးမယ်ဆိုရင်သူက
အဲ့ဒီကောင်ဒီ current carrying conductor ဖြစ်ပါလိမ့်မယ်သူဒီတန်လိုက်နှစ်ခုဖြစ်တဲ့ဒီအပြာနဲ့အနီနဲ့ကြားထဲမှာရှိနေလို့ which is in a magnetic field ဖြစ်ပါတယ်အဲ့ဒီချိန်မှာဒီအတွင်းထဲမှာရှိတဲ့ဒီ conductor ပေါ်မှာ force သက်ရောက်ပါလိမ့်မယ်ထို force ရဲ့သက်ရောက်မှုကြောင့်ဒီအလဲကောင်က coil အလုံးလေးဟာတစ်ပတ်ပြီးတစ်ပတ်လဲပတ်ရတာဖြစ်ပါတယ်ဒါဟာ electric motor တစ်ခုရဲ့တိဆောက်ပုံပဲဖြစ်ပါတယ်ဒါလေးကိုလည်းပဲ demonstration video မှာအခုဒီပုံလေးနဲ့လုပ်ပြခဲ့ပြီးပဲဖြစ်ပါတယ်အဲ့တော့ဒီမှာ current စီးတဲ့အခါမှာဒီအတွင်းထဲမှာရှိတဲ့ motor ဟာသူခုလိုပဲဒီ force ကြောင့်နေမှာဖြစ်ပါတယ်အခုဒီ motor လေးလဲသွားတဲ့ force စီစောစောကပြောခဲ့တဲ့ magnetic field ထဲမှာရှိတဲ့ conductor တစ်ခုတည်းကို current စီးတဲ့အခါမှာဖြစ်ပေါ်လာတဲ့ force ကြောင့်လဲပတ်ခြင်းပဲဖြစ်ပါတယ်အဲ့တော့ဒီနဲ့ပတ်သက်ပြီးတော့ဒီမှာကြည့်မယ်ဆိုရင် rotor coil ဟာ conductor ပဲဖြစ်ပါတယ်အဲ့ဒါပြီးလို့ရှိရင်ဘေးမှာ magnet တွေရှိပါတယ်အဲ့တော့ဒီမှာသူက brush ကနေတဆင့် current စီးတဲ့အခါမှာဒီထဲမှာရှိတဲ့ conductor ပေါ်မှာ force သက်ရောက်ဖြစ်လာမှာဖြစ်ပါတယ်အဲ့ဒီ force ကြောင့်ဒီ motor လေးလဲတာဖြစ်ပါတယ်ဒါကြောင့်ဒီ force ကိုဘယ်နေရာမှာသုံးတယ်လဲဆိုရင်သင်ယူစာအုပ်က this force is used in electric motor ဒီလိုဖော်ပြထားတာပဲဖြစ်ပါတယ်အဲ့ဒါပြီးရင်ဒီမှာဖြစ်ပေါ်လာတဲ့ force ဒီ magnetic force ရဲ့သူ့ရဲ့ direction ကိုတော့သူကဘယ်ကနေသိနိုင်လဲဆိုလို့ရှိရင် the direction of that force can be found by the use of Fleming left hand rules ဖြစ်ပေါ်လာတဲ့ force သူ့ရဲ့ direction ကိုတော့သူက Fleming ရဲ့ left hand rules လက်ဝဲလက်စီးမျဉ်းကိုအသုံးပြုပြီးတော့ direction ကိုသိနိုင်မှာဖြစ်ပါတယ်အဲ့တော့ဒီသင်ရိုးမှာ direction ခုဖြစ်ပေါ်လာမဲ့ force ရဲ့ direction အကြောင်းကိုပဲဖော်ပြထားတာဖြစ်ပါတယ်အဲ့ဒီ direction ကိုတော့ Fleming ရဲ့ left hand rule နဲ့ဖော်ထုတ်နိုင်မှာဖြစ်ပါတယ်ဒါကြောင့်မို့လို့ Fleming ရဲ့ left hand rules ကိုသင်ရိုးစာအုပ်ကဖော်ပြထားတဲ့အတိုင်းပြန်ကြည့်ပါအဲ့တော့ဒီ Fleming ရဲ့ left hand rules ကအခုဒါလက်ဝဲလက်ကလေးပါလက်ဝဲလက်မှာရှိတဲ့လက်ချောင်း၃ချောင်းဖြစ်တဲ့လက်မရဲ့လက်ကလေးရဲ့လက်ညှိုးဒီ၃ချောင်းကတစ်ခုနဲ့တစ်ခုထောက်မှန်ကြအနေထားပုံမှာပြတဲ့အတိုင်းထားမှာဖြစ်ပါတယ်အဲ့လိုထားတဲ့အခါမှာအကယ်၍ conductor ထဲမှာစီးတဲ့ current ရဲ့ direction ဒီပုံမှာမြင်ရတဲ့အတိုင်းလက်ကလေးရဲ့ direction ပါအဲ့ဒါပြီးလို့ရှိရင် magnetic field ရဲ့ direction ကပုံမှာတွေ့ရတဲ့လက်ညှိုးရဲ့လားရာဘက်တိုင်းဖြစ်ပါတယ်သူက magnetic field တွေကသူ့ရဲ့ line of force တွေက leads from the north pole and enters into the south pole ဒါကြောင့်မို့လို့အခုဒီမှာ magnetic field ရဲ့ direction ကသူကလက်ညှိုးအတိုင်းပဲဖြစ်ပါတယ်အဲ့ဒီအချိန်မှာကျန်တဲ့လက်မဟာဒီ conductor ပေါ်မှာတက်ရောက်နေမဲ့အခုပြောတဲ့ force ရဲ့ direction ကိုပြောမှာဖြစ်ပါတယ်ဒီမှာ၃ခုရှိပါတယ်ပထမတစ်ခုက magnetic field ပါသူကလက်ညှိုးပါနောက်တစ်ခုက current အဲ့ဒီ field ထဲမှာ current ရဲ့ direction conductor ထဲမှာစီးတဲ့ current ရဲ့ direction ဒါနံပါတ်2ဇက်လိုက်သူဟာအဲ့ဒီသူကဘယ်တိုင်းပြမှာလဲဆိုရင်ပုံမှာရှိတဲ့လက်ကလေးအတိုင်းပြမှာဖြစ်ပါတယ်အဲ့ဒီအချိန်မှာနံပါတ်3ဖြစ်ပေါ်လာမယ်ကောင်း1နဲ့2နဲ့ကြောင့်ဖြစ်ပေါ်လာမယ်နံပါတ်3စီလက်မအတိုင်းပဲဖြစ်ပါတယ်အဲ့တော့ဒီနေရာမှာ magnetic field တစ်ခုတည်းဆိုရင်လည်းပဲ conductor ပေါ်မှာ force သက်ရောက်ခြင်းမရှိပါဘူးခုဖြစ်ပေါ်လာမဲ့ force ကဒီ conductor ပေါ်မှာမရှိပါဘူးအဲ့လိုမှမဟုတ်ဘဲနဲ့ magnetic field မရှိဘဲနဲ့ current စီးရုံနဲ့လည်းပဲဒီ force ကဖြစ်ပေါ်လာခြင်းမရှိပါဘူးအဲ့တော့ဒီမှာ current လည်းစီးနေရမယ်အဲ့ current စီးခြင်းခံရတဲ့ conductor ကလည်း magnetic field ထဲမှာရှိနေမယ်ဆိုမှဒီတက်ရမြောက်ဖြစ်တဲ့ magnetic force ကဖြစ်ပေါ်လာမှာဖြစ်ပါတယ်အဲ့ဒီ magnetic force ရဲ့ဥတီယာဘက် direction သူ့ကိုတော့အခုပုံမှာပြထားတဲ့အတိုင်း Fleming ရဲ့ left hand rules နဲ့ဖော်ပြမှာဖြစ်ပါတယ်ဒါကြောင့်မို့လို့ place the four finger ဆိုတာကလက်ညှိုးပဲဖြစ်ပါတယ် second finger ဆိုတာကလက်ကလေးဖြစ်ပါတယ် and the thumb ဆိုတာကလက်မဖြစ်ပါတယ်ဒါကြောင့်မို့လို့ place the four finger second finger and the thumb of the left hand mutually at right angles to one another လက်ဝဲလက်ရဲ့လက်ညှိုးလက်ကလေးနဲ့လက်မတို့ကိုတစ်ခုနဲ့တစ်ခုအပြန်အလှန်ထောက်မှန်ကြနေအောင်ထားလိုက်ပါလို့ဆိုလိုတာဖြစ်ပါတယ်ပုံမှာမြင်ရတဲ့အတိုင်းပါအဲ့လိုထားလိုက်မယ်ဆိုရင်အခုဒီမှာဒါက test ကဆွဲထားတဲ့ပုံလေးပါလက်ဝဲလက်ရဲ့လက်ညှိုးလက်မလက်ကလေးတို့ကိုထောက်မှန်ကြအောင်ထားတာဖြစ်ပါတယ်အဲ့ဒီအချိန်မှာသူကပထမလက်ချောင်းဖြစ်တဲ့ဒီ first finger 4 finger ဒီပထမဇက်လိုက်ဖြစ်တဲ့ဘာကိုပြောမှာတော့ဆိုရင် magnetic field ရဲ့လားရာကိုဖော်ပြမှာဖြစ်ပါတယ် if the forefinger points in the direction of the field ဒီလက်ညှိုးဟာ
sunlight sequence ရဲ့ဥဒိယဘက်ကိုဖော်ပြမယ်ပြီးလို့ရှိရင်အဲ့တော့ဒါဟာ sunlight sequence ကို B နဲ့ဖော်ပြမှာဖြစ်ပါတယ်အဲ့ဒါပြီးလို့ရှိရင် and the second finger in the direction of the current second finger လို့ခေါ်တဲ့ဒီလက်ကလေးဟာ current လျှက်စီးကြောင်းစီးရာဘက်အတိုင်းပဲဖော်ပြမှာပြောပါတယ်အဲ့တော့ဒီမှာကြည့်မယ်ဆိုလို့ရှိရင်အဲ့တော့ဒီ current စီးတာကဒီကြည့်နေတဲ့လူကနေဝေးတဲ့ဘက်ကိုသွားတာဖြစ်ပါတယ်ဒီမှာ conductor လေးရှိမယ်ဆိုရင် conductor ထဲမှာအခုဖော်ပြတဲ့ direction တိုင်း current I ကစီးမှာဖြစ်ပါတယ်အဲ့တော့ဒါလေးက current I ပဲဖြစ်ပါတယ်အဲ့တော့သူ့ကိုနည်းနည်းလေးသင်ယူကပုံတိုင်းဖြစ်သွားအောင်ရွှေ့လိုက်ပါမယ်အဲ့တော့ direction ပဲဖြစ်တဲ့အတွက်ကြောင့်သူကစောင်းမသွားလင်မသွားရင်ဖော်ပြချက်ကငကိုတိုင်းပဲဖြစ်ပါတယ်အဲ့တော့ဒီမှာဒါကတော့ B နဲ့ I နဲ့လို့ဖြစ်ပါတယ်အဲ့ဒီအချိန်မှာကြံခဲ့တဲ့လက်မကြီးဒီလက်မဟာဘယ်သူ့ကိုပြောမှာလဲဆိုလို့ရှိရင်ဖြစ်ပေါ်လာမဲ့ force ရဲ့ direction ကိုပြောမှာဖြစ်ပါတယ်ဒါကြောင့်မို့လို့ then the thumb will point in the direction of the motion along which the force acts အဲ့ဒီအချိန်မှာလက်မသည် will point ညွှန်ပြပေးမှာဖြစ်ပါတယ်ဘယ်သူကိုညွှန်ပြပေးမှာလဲ direction of the motion along which the force acts အားသက်ရောက်မှုကြောင့်ရွေ့သွားမယ်အရွေ့ motion ရဲ့လားရာလို့ပြောတာဖြစ်ပါတယ်ဒါဟာ force ရဲ့လားရာကိုပြောတာ ਨੇ အတူတူပဲဖြစ်ပါတယ်ဒါကြောင့်မလို့ဒီလက်မ motion F ဖော်ပြတဲ့ဘက်မှာဒီ textbook ကနေပြီးတော့ F လို့ရေးထားတာဖြစ်ပါတယ်အခုဒီအောက်ကပုံလေးနှစ်ပုံဟာဒီ Feynman left hand rules အတွက်ရေးဆွဲပြီးတော့ဖြည့်ဆို့ရမယ့်ပုံနှစ်ပုံပဲဖြစ်ပါတယ်အဲ့တော့နောက်တစ်ခေါက်ပြန်ပြီးဖတ်ပြပါမယ် Feynman left hand rules place the forefinger second finger and thumb of the left hand mutually at right angles to one another လက်ဝဲလက်ဤလက်ညှိုးလက်မလက်ကလေးတို့အားတစ်ခုနဲ့တစ်ခု mutually at right angle ဆိုတာအပြန်အလှန်ထောက်မှန်ကြအောင်ထားလိုက်ပါဆိုတာဖြစ်ပါတယ် if the forefinger points in the direction of the feet အကယ်၍များ forefinger လက်ညှိုးသည် points in the direction of the feet ဒီ feet က electric field ကိုပြောတာဖြစ်ပါတယ်သူအရင်ရှိနေတာပါအဲ့တော့ electric field ရဲ့ direction ကိုလက်ညှိုးကဖော်ပြပြီးတော့ and the second finger in the directions of the current လက်ကလေးသည် current ပျက်စီးကြောင်းဤလာရတိုင်းဖြစ်မယ်ဆိုခဲ့ပါက then the thumbs will point in the directions of the motion along which the force acts လက်မသည်အားသက်ရောက်မှုကြောင့်ရွေ့သွားမည်အရွေ့ဤလာရာကိုဖော်ပြမည်ဖြစ်ပါတယ်ဒီနေရာမှာအားသက်ရောက်မှုကြောင့်ရွေ့သွားမယ်အရွေ့ရဲ့လာရာဆိုဒီမှာ force ရဲ့လာရာပဲဖြစ်ပါတယ်အဲ့တော့ဒါဟာဒီစောစောကပြောခဲ့တဲ့ conductor current စီးနေတဲ့ conductor တစ်ခုဟာတန်လိုက်စကွင်းထဲမှာရှိနေပြီးတော့အဲ့ဒီထဲကို current စီးတဲ့အချိန်မှာဖြစ်ပေါ်လာမဲ့ force ရဲ့လာရာ direction ကိုဖော်ပြတဲ့ laws ပဲ rules ပဲဖြစ်ပါတယ်ဒါကြောင့်မို့လို့စာမွေးမှာ Feynman left hand rules ကိုရေးပါဆိုရင်လည်းပဲဒီအပိုင်းကိုဖြည့်ဆို့ရမှာဖြစ်တယ်လို့ပဲတနည်းပြောရရင် express the directions of the force acting on a coil which is in acting on a conductor which is in a magnetic field လို့ပြောခဲ့မေးခဲ့မယ်ဆိုရင်လည်းပဲဒီ Feynman ရဲ့ left hand rules ကိုသာဖြည့်ဆို့ရန်ဖြစ်ပါတယ်အဲ့ဒါပြီးရင်တော့နောက်တစ်ခုကတော့ force on the charged particle moving in a magnetic field အဲ့တော့ဒါဟာရှေ့ကပြောခဲ့တဲ့ current နဲ့အတူတူပဲဖြစ်ပါတယ်အဲ့တော့ဒီမှာတစ်ခုရှိတာက conductor ဆိုတာပါမလာပဲနဲ့ field ထဲမှာဒီတိုင်းရွှေ့နေတဲ့ charge particle ကိုပြောတာဖြစ်ပါတယ်အဲ့တော့ charge particle ရွှေ့တယ်ဆိုရင်တကယ်တမ်းကတော့ current ပဲဖြစ်ပါတယ်အဲ့တော့သူနဲ့ပတ်သက်ပြီးတော့သူ့ရဲ့ force ကိုသိချင်တယ်ဆိုရင်ဘာကိုသုံးရမှာလဲရှေ့ကပြောခဲ့တဲ့ Feynman ရဲ့ left hand rules ကိုပဲသုံးရမှာဖြစ်ပါတယ် since the current is occurred by moving charges current ဆိုတာကလျှပ်စစ်တွေရွေ့ရှားမှုကြောင့်ဖြစ်ပေါ်လာတာဖြစ်တဲ့အတွက်ကြောင့် the directions of movement of charge ဒီလျှပ်စစ်တွေရဲ့ရွေ့ရှားတဲ့လာရာ the remote directions of velocity of charge အဲ့တော့ဒီ charge တွေရဲ့ velocity ရဲ့လာရာက is the same as that of the current ဒါလေးဟာအဲ့တော့ဒီ velocity ရဲ့လာရာဒီ charge တွေရဲ့ velocity လာရာဒီ current ရဲ့ direction နဲ့အတူတူပဲလို့ဆိုတာဖြစ်ပါတယ်ဒါကြောင့်မို့လို့ဒီမှာရွှေ့သွားတဲ့ charge တွေရဲ့ velocity ရဲ့ direction ကိုဖော်ပြမယ်ဆိုရင်သူက current ရဲ့ direction တိုင်းပဲဖော်ပြမှာဖြစ်ပါတယ်အဲ့တော့သူ့အတွက်ကြောင့်သူ့အတွက်ဒီစက်ကွင်းထဲမှာရွှေ့နေတဲ့ charge particle တစ်ခုပေါ်တက်ရောက်တဲ့ force ကိုဖော်ပြဖို့အတွက် Feynman ရဲ့
Freeman ရဲ့ left hand rules ကိုပဲသုံးမှာဖြစ်ပါတယ်ဒါ Freeman ရဲ့ left hand rules ကပြောခဲ့တဲ့ပုံကိုပြန်ပြောပါမယ်ဒီမှာ level leg လေးဖြစ်ပါတယ် level leg လေးမှာရှိတဲ့လက်ညိုးလက်မလက်ကလေးတို့ကိုတစ်ခုနဲ့တစ်ခုတောင်းမှန်ကြနေတဲ့အနေထားမှာထားပါမယ်ထားတဲ့အခါမှာသူကအကယ်၍ B ဟာ field ရဲ့ direction ဖြစ်မယ် I ဟာ current ရဲ့ direction ဖြစ်မယ်ဆိုရင် F ကတော့ဖြစ်ပေါ်လာမယ့် force ရဲ့ direction ကိုဖော်ပြတာဖြစ်ပါတယ်ဒါလေးကရှေ့မှာပြောခဲ့တဲ့ Freeman ရဲ့ left hand rules ပဲဖြစ်ပါတယ်ဒီ rules တိုင်းခုစပြီးစဉ်းစားပါမယ်အကယ်၍ပုံမှာပြတဲ့အတိုင်းဒီ magnetic field ရဲ့ direction ကအခုအောက်ကနေအပေါ် B အတိုင်းပြထားမယ်ဆိုပါက current ရဲ့ direction ကပုံမှာပြတဲ့အတိုင်းဝေးရာဘက်ကိုသွားမှာဖြစ်ပါတယ်အဲ့ဒီချိန်မှာ Freeman ရဲ့ left hand rules ကဒီပေါ်မှာဖြစ်ပေါ်လာမယ့် force ရဲ့ direction လက်မရဲ့ direction အတိုင်းညာဘက်ကိုပြမှာဖြစ်ပါတယ်ဒါလေးက Freeman ရဲ့ left hand rules ပဲဖြစ်ပါတယ်အဲ့တော့သို့တော်လည်းပဲcharge particle လေးကတကယ်လို့များအပေါင်းဖြစ်ခဲ့မယ်ဆို positive charge ဖြစ်ခဲ့မယ်ဆိုရင် for positive နော် plus q အတွက်ပါအဲ့တော့သူ့အတွက်ဖြစ်ခဲ့မယ်ဆိုရင်ဘာကိုပြန်စဉ်းစားရမှာလဲ remind ပြန်စဉ်းစားပါလို့ပြောတာပါအဲ့တော့ directions of current is conventionally defined as the directions of flows of positive charges ရှေ့မှာ directions of current chapter 10တုန်းကသင်ခဲ့တဲ့ definition ပဲဖြစ်ပါတယ်အဲ့တော့ conventionally define လုပ်ထားတာကသူက current ရဲ့ direction ဒီ positive charge ရဲ့လာရအတိုင်းကိုပြောပါတယ်အခုဒီမှာပုံမှာကြည့်ရင် current ရဲ့ direction ကဝေးရဘက်ကိုသွားနေပါတယ်အဲ့ဒီချိန်မှာလျှက်စစ်အပေါင်းအတွက်ဆိုရင်ဒီအပေါင်းလျှက်စစ်များဒီ current ရဲ့ direction တိုင်းအခုလက်ရှိပေါ်ပြထားတဲ့ I ရဲ့ direction တိုင်းပဲဖြစ်ပါတယ်ဒါကြောင့်မလို့ velocity of directions of velocity of charge B ဒီတိုင်းပြောင်းလဲခြင်းမရှိပါဘူး I ရဲ့နေရာမှာ B လို့ပြောင်းလဲပြီးရေးနိုင်ပါတယ်အဲ့တော့နောက်တစ်မျိုးစဉ်းစားကြည့်ရမှာကအကယ်၍များဒီ field ထဲမှာရှိတဲ့ charge ကအခုလို positive မဟုတ်ဘဲနဲ့ negative ဖြစ်ခဲ့ရင်ဘယ်လိုဖြစ်မလဲအဲ့သူ့အတွက်ကတော့အခုဒီမှာ Freeman ရဲ့ left hand rules ကိုပြန်သုံးမှာဖြစ်ပါတယ်ဒါလက်ကလေးကိုလှည့်လိုက်တာဖြစ်ပါတယ် current ကအခုကြည့်နေတဲ့သူရဲ့ဘက်ကိုဥတီလာတာဖြစ်ပါတယ်အဲ့ဒီချိန်မှာ field B ကတော့စောစောကပုံတိုင်းအပေါ်ပါအဲ့ဒါဆိုရင်လက်မသည်ငကိုအတိုင်းဘယ်ဘက်ကိုညာဘက်ကိုဖော်ပြလို့မရတော့ပါဘူးသူကဘယ်ဘက်ကိုခုပုံမှာဖော်ပြတဲ့အတိုင်းဖြစ်လာမှာဖြစ်ပါတယ်အဲ့သူ့အတွက်ဒီ direction တွေကိုဆွဲကြည့်မယ်ဆိုရင်ပုံမှာမြင်ရတဲ့အတိုင်း B ကအပေါ်ကိုပါဒါ magnetic field ရဲ့ direction ပါ I ကတော့ကြည့်နေတဲ့သူဘက်ကိုလာမယ်ဆိုရင် force F ကပုံမှာမြင်ရတဲ့အတိုင်း black box ရဲ့လက်ဝဲဘက်ကိုဖော်ပြမှာဖြစ်ပါတယ်ဒါလေးဟာ Freeman ရဲ့ left hand rule အတိုင်းပဲဖြစ်ပါတယ်အဲ့တော့ဒီနေရာမှာအကယ်၍များဒီမှာရှိတဲ့ field ထဲမှာရှိတဲ့ charge ဒီ positive မဟုတ်ဘဲနဲ့ negative ဖြစ်ခဲ့မယ်ဆိုလျင် for negative q သူ့အတွက်ဆိုလို့ရှိရင်အနှုတ်လျှက်စစ်များရဲ့ရွေရှားတဲ့လာရသည်အပေါင်းလျှက်စစ်များရဲ့ရွေရှားတဲ့လာရနဲ့ပြောင်းပြန်ဖြစ်ပါတယ်ဒါကြောင့်ဒီအနှုတ်လျှက်စစ်ကလေး minus q အတွက်ရွေရှားမှုလာရသည် current I ရဲ့ရွေရှားတဲ့ current I ရဲ့ direction နဲ့ opposite direction ဖြစ်ရမှာဖြစ်တဲ့ကြောင့်သူ့ရဲ့ opposite ဘက်ကိုပြပါမယ်ဒါက minus q အတွက်အဲ့တော့ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ဒီမှာရှိတဲ့ force F ကိုတော့သူကဒီဘက်ကိုရွှေ့ပြီးရေးဆွဲဖော်ပြထားတာဖြစ်ပါတယ်ဒါသင်ရိုးစာအုပ်မှာရေးဆွဲထားတဲ့ပုံများပဲဖြစ်ပါတယ်အဲ့တော့ဒီဒုတိယပုံမှာသတိထားရန်က force F ပါသူဒီငကိုနေရာကနေဒီညာဘက်ကိုအခုလိုရွှေ့ထားတာဖြစ်တဲ့အတွက်ကြောင့်ဒီ F ရဲ့ direction မှာမျှကိုသေချာကြည့်ပါသူကဘယ်ဘက်ကိုဖော်ပြပါသလဲပုံ black box ရဲ့ဘယ်ဘက်ကိုဖော်ပြတာဖြစ်ပါတယ်အဲ့ဒီပုံလေးတွေရေးဆွဲတဲ့အခါမှာအခုလိုသေသေးချာချာနားလည်အောင်စဉ်းစားပြီးမှမှန်မှန်ကန်ကန်ရေးဆွဲဖို့လိုပါတယ်အဲ့တော့ဒါတွေပြီးပြီဆိုရင်တော့ဘယ်ကိုသွားမလဲဆိုရင်သင်ရိုးမှာပါတဲ့နောက်တစ်ပိုင်းဖြစ်တဲ့ torque on a coil in a magnetic field အဲ့တော့ဒီထဲမှာစကားလုံးသုံးလုံးရှိပါတယ် torque ဆိုတာဘာလဲ coil ဆိုတာဘာလဲ magnetic field ဆိုတာဘာလဲဒါတွေအားလုံးကိုနားလည်ဖို့လိုပါတယ်magnetic field ကတော့သိပြီးသားပါဒါသံလိုက်အားတွေတက်ရောက်နေတဲ့ region magnetic force တွေရှိနေတဲ့နေရာဒီနည်းပြောရင်သံလိုက်တွေရှိတဲ့ဘေးနားမှာရှိတဲ့နေရာကိုခေါ်တာပါ coil ဆိုတာကတော့သူက conductor wire ကျိုးပါပဲသို့သောသူကို straight wire အဖြောင့်တိုင်းမဟုတ်ဘူးသူကိုရစ်ခွေထားတာကိုမှ coil လို့ခေါ်တာပါအဲ့ဒါပြီးရင် torque ဆိုတာဘာလဲဒီ torque ကတကယ်တမ်းကတော့normal တန်းသင်ရိုးမှာပါခဲ့ရမှာဖြစ်ပါတယ် torque ဆိုတာလေကိန်းကိုပြောတာဖြစ်ပါတယ်အဲ့တော့ဇုံတရားဟာ
သူ့ရဲ့ငကိုမူလရက်တည်နေရအောင်ရွှေရှားမှုစီပတ်ချလဲသွားမယ်ဆိုရင်ဒါ torque ရှိတယ်လို့ပြောတာဖြစ်ပါတယ်။ရောက်တော့တစ်ခုကိုပတ်ချလဲသွားဖို့ဆိုလို့ရှိရင်သူက carpel လို့ခေါ်တဲ့အားစုံတွေတစ်ခုလိုပါတယ်။အဲ့ဒါကို chapter ရှေ့မှာသင်ခဲ့တဲ့ chapter 7အဲ့ဒီမှာလည်းပဲပုံစံနံပါတ်20နဲ့မှနှစ်ထင်ပါတယ်။အဲ့ဒီမှာ magnet ဒီ electric field ထဲမှာရှိတဲ့ဒီ conductor insulator rod လေးတစ်ခုလဲပတ်သွားတဲ့အကြောင်းမှာပြောခဲ့ပြီးဖြစ်ပါတယ်အဲ့တော့အခုဒီမှာ torque ဖြစ်ပေါ်ဖို့အတွက်ဆိုရင်အားဒီတစ်ခုတည်းမဟုတ်ရပါဘူးနှစ်ခုဇုံတွဲ carpel လို့ခေါ်တဲ့အားစုံတွဲဖြစ်ရပါမယ်ဒီအားစုံတွဲရဲ့ဂုဏ်သတ္တိဟာသူတို့စီတစ်ခုနဲ့တစ်ခု direction ရင်ဆန့်ကျင်နေရမှာဖြစ်ပါတယ်ပြီးရင်အရောက်ထုပေါ်တက်ရောက်တဲ့အခါမှာမြင်တပြေးတယ်မဖြစ်ရဘူးဖြစ်ပါတယ်အဲ့တော့ဒီမှာအားနှစ်ခုလိုပါတယ်အဲ့တော့ coin ဆိုတာ conductor ဆိုတော့ကြတော့ဒီ conductor ပေါ်မှာတက်ရောက်ရင် conductor ပေါ်မှာသူက current စီးတဲ့အခါမှာသူက force တက်ရောက်တယ်လို့ပြောပါတယ်အဲ့တော့ဒီမှာအားနှစ်ခုဖြစ်ရမယ် torque ဖြစ်ဖို့အတွက်နော်ဒီအဲ့နှစ်ခုကလည်းပဲ opposite direction ဖြစ်ရမယ်ဆိုတဲ့အတွက်ကြောင့်ဒီ coil wire ကြိုးထဲမှာစီးတဲ့ current ဒီ direction နှစ်ခုနဲ့စီးရမှာဖြစ်ပါတယ်ဒါကြောင့်မို့လို့ဒီနေရာမှာသူက conductor ကို straight wire သုံးလို့မရပါဘူးသူက direction ဆန့်ကျင်ဘက်ပတ်စီးနိုင်တဲ့ coil လို့ခေါ်တဲ့ဒီအခွေလေးပဲဖြစ်ရမှာဖြစ်ပါတယ်အဲ့တော့သူတို့အတွက်ကြောင့်ဒီမှာခေါင်းစဉ်မှာပြောတဲ့အတိုင်းသူကဒီ coil လေးက magnetic field ထဲမှာရှိရမှာဆိုတဲ့အတွက်ကြောင့် magnetic field တစ်ခုကိုဆွဲဖို့အတွက်ဒါသံလိုက်ချောင်းတွေရဲ့အစွန်းနှစ်ဖက်တစ်ဖက်က north pole တစ်ဖက်က south pole ဒါရှိပါလိမ့်မယ်အဲ့ဒီအစွန်းနှစ်ဖက်ဒီကြားထဲမှာတော့ဘာရှိမှာလဲဆိုရင် magnetic field ရှိမှာဖြစ်ပါအဲ့ဒီ magnetic field ဟာဘယ်ကနေဘယ်ကိုသွားမှာလဲရှေ့မှာသင်ကြားခဲ့တဲ့အတိုင်း magnetic line of force နဲ့ပေါ်ပြပါမယ်ပေါ်ပြတဲ့အခါမှာ the magnetic line of force leads from the north pole and ends at the south pole မြောက်ဝင်ရိုးစွန်းကစပြီးတောင်ဝင်ရိုးစွန်းမှာဆုံးမှာဖြစ်ပါတယ်အဲ့တော့ဒီမှာခုပုံမှာရေးဆွဲပေါ်ပြလိုက်တဲ့ B ဆိုတာလေးက magnetic field ကိုပေါ်ပြတာဖြစ်ပါတယ်အခုတန်လိုက်ဝင်ရိုးစွန်းနှစ်ခုရဲ့ကြားထဲမှာ B ဆိုတဲ့ magnetic field လေးရှိနေပါလိမ့်မယ်အဲ့ဒီထဲမှာသူက in a magnetic field သူထဲမှာဘာရှိမှာ coil ရှိမယ်လို့ပြောပါတယ်ဒါကြောင့် wire ရိုးစီ straight wire မဟုတ်ဘဲနဲ့အခုဒီမှာ Dowman screw gun ပုံခွေလိုက်ပါတယ်ဒီ coil လေးကို coil AB လို့ခေါ်ပါမယ်အဲ့တော့ဒီပုံမှာပေါ်ပြတဲ့အတိုင်းပါပဲ a reticular coil AB carrying an electric current is placed between two opposite poles of a magnet Dowman screw gun ပုံ coil လေး AB လို့ပုံမှာပေါ်ပြထားတဲ့ coil လေးသူထဲက current စီးနေပါတယ်အဲ့တော့ coin ပေါ်မှာရေးဆွဲတဲ့အခါမှာသိချာကြည့်ပါဒီ coin ရိုးပေါ်မှာ current မြားပါပါတယ်သူက A ဘက်ကနေဝင်လာပြီးတော့ B ဘက်ကနေအပေါ်ကိုတက်သွားတယ်ဆိုတဲ့ current မြားလေးတွေပါမှာဖြစ်ပါတယ်ဒါလေးဟာ is placed ထားလိုက်ပါတယ် between two opposite poles of magnets သံလိုက်များဤမတူညီသောဝင်ရိုးစွန်းများရဲ့ကြားထဲမှာထားလိုက်တယ်လို့ပြောတာဖြစ်ပါတယ်ဒါဟာဒီ coin လေးစီ magnetic field ထဲမှာရှိနေတယ်လို့ပြောတာပဲဖြစ်ပါတယ်အဲ့တော့ဒီမှာရှိတဲ့ magnetic field ကိုပုံမှာကြည့်ရင်ဘာနဲ့ပေါ်ပြထားလို့ B ဆိုတဲ့သင်္ကေတနဲ့ပေါ်ပြထားတာဖြစ်ပါတယ်ဒါကြောင့်မို့လို့ the directions of magnetic field is along B ပြီးလို့ရှိရင်အဲ့တော့ဒီ coin လေးကို current စီးနေပါတယ်လို့ပြောတဲ့အတွက်ကြောင့်မို့လို့စောစောကပြောတဲ့ force ကဖြစ်ပေါ်လာမှာဖြစ်ပါတယ်အဲ့ဒီ force ဖြစ်ပေါ်လာတဲ့ force ကို direction ကိုဘာနဲ့သိနိုင်ပါသလဲဒါ Fleming's ရဲ့ left hand rules နဲ့သိနိုင်ပါတယ်ဒါကြောင့်မို့လို့ by Fleming's left hand rules Fleming's ရဲ့ left hand rules က the directions of forces at side A and side B are along FA and FB ခုဒီပုံမှာပေါ်ပြတဲ့အတိုင်းပါပဲအဲ့တော့ဒီမှာစီးနေတဲ့ current direction ပေါ်မှာမူတည်ပြီးတော့ဒီ left hand rules ကိုသုံးမယ်ဆိုလို့ရှိရင်ဒီ coin လေးရဲ့ side အချမ်းတစ်ချမ်းဖြစ်တဲ့ဘက်နှစ်ဖက်ဖြစ်တဲ့ A ဘက်နဲ့ B ဘက်မှာဖြစ်ပေါ်လာမဲ့ force နှစ်ခုစီ FA နဲ့ FB ပါအဲ့တော့သူတို့စီပုံမှာခုမြင်ရတဲ့အတိုင်းပဲသူတို့ဒီ FA နဲ့ FB ဟာ opposite direction ဖြစ်နေတာကိုတွေ့ရမှာဖြစ်ပါတယ်ဒါကြောင့်မို့လို့ these two forces equals in magnitudes and opposite in sign opposites in directions ဒီ force နှစ်ခုကပမာဏချင်းတူညီကြတော့လည်းပဲလာရဘက်ချင်းဆန့်ကျင်နေပါလာရဘက်ချင်းဆန့်ကျင်တာကိုဘယ်လိုသိနိုင်ပါသလဲလာရဘက်ချင်းဆန့်ကျင်တာကို Fleming's ရဲ့ left hand rules ကိုသုံးပြီးကြည့်မယ်ဆိုရင် current ရဲ့ direction ကတစ်ဖက်က current ကအောက်ကိုဆင်းတယ်တစ်ဖက်က current ကအပေါ်ကိုတက်
သို့တော်လည်းပဲ magnetic field ရဲ့ direction ကတော့မပြောင်းပါဘူးအဲ့ဒီချိန်မှာသူကဖြစ်ပေါ်လာမယ် force ရဲ့ direction သည် opposite direction ဖြစ်နေတယ်ဆိုတာကိုအခုပုံမှာမြင်တဲ့အတိုင်းတွေ့ရမှာဖြစ်ပါအဲ့တော့ဒီလို force တွေပမာဏချင်းတူပြီးတော့လာပဲချင်းဆန့်ကျင်နေတဲ့ force တွေကိုအားစုံတွဲ couple လို့ခေါ်ပါတယ်အရာတစ်ခုကို couple အားစုံနဲ့တစ်ခုတက်ရောက်ချင်းခံရရင်သူက torque လို့ခေါ်တဲ့လေကိန်းဖြစ်ပေါ်လာပြီးတော့အရာဝတ္ထုသည်လဲပတ်သွားမှာဖြစ်ပါတယ်ဒါကြောင့်မို့ they are called couple and they produce the torque on coil AB ဒီ force တစ်ခုကိုဘယ် force တစ်ခုလဲဆိုလို့ရှိရင်တန်လိုက်စကွန်းထဲမှာရှိနေတဲ့ဒီ coil ရဲ့ side A နဲ့ side B မှာဖြစ်လာတဲ့ force တစ်ခုသူတို့ကပမာဏချင်းတူတယ်လာပဲချင်းဆန့်ကျင်တဲ့ဒီ force တစ်ခုကိုအားစုံတွဲ couple လို့ခေါ်ပြီးဒီ couple အားစုံတွဲကနေပြီးတော့ torque coil AB ပေါ်မှာ torque ကိုဖြစ်ပေါ်စေတယ်ဖြစ်ပါတယ်အဲ့ဒီ torque ကြောင့်လို့ဒီ coil လေးသည်ဟိုဘက်ဒီဘက်ဆွဲလှည့်ခြင်းခံရတဲ့အတွက်ကြောင့်သူဟာငကိုအတိုင်းငြိမ်ငြိမ်လေးမနေရနိုင်တော့ပါဘူးသူစီအလဲကောင်မှာရှိတဲ့ဝင်ရိုးဗဟိုပြုတ်ပြီးသူကတပတ်ပြီးတပတ်လဲပတ်သွားမှာဖြစ်ပါတယ်ဒီနေရာမှာပုံမှန်ကြည့်ပါ OO dash ဆိုတာကဒီ coin ပတ်ထားတဲ့အလဲကောင်ကဥတိုင်းဝင်ရိုး axis ပဲဖြစ်ပါတယ်သို့အတွက်ကြောင့် so the coil rotates about axis OO dash အခုဒီမှာဆိုလို့ရှိရင်ဒီ coin လေးဟာသူ့ရဲ့ဝင်ရိုးကိုဗဟိုပြုပြီးတော့အခုပုံမှာပြတဲ့အတိုင်းဒီ cable ကနေဆွဲလှည့်တဲ့အတွက်ကြောင့်သူကတပတ်ပြီးတပတ်လဲပတ်သွားမှာဖြစ်ပါတယ်ဒါလေးဟာအဲ့တော့ coin တစ်ခုအဲ့ဒီ coin ကဘယ်မှာရှိတာတုံးဆိုလို့ရှိရင် magnetic field မှာရှိပါတယ်အဲ့ဒီ coin လေးကိုဘယ်အချိန်မှာလဲဆို current ဖြတ်စီးတဲ့အချိန်မှာသူ့ရဲ့ direction ဒီ coin ရဲ့တစ်ချမ်းစီမှာ opposite ဖြစ်တဲ့ကြောင့်ဒီ coin ပေါ်မှာဖြစ်ပေါ်လာတဲ့ magnetic force ဒီ opposite direction ဖြစ်ပါလိမ့်မယ်အဲ့ဒီလို opposite ဖြစ်နေတဲ့အတွက်ကြောင့်သူက couple ဇုံတွဲဖြစ်ပါတယ်အဲ့ဒီဇုံတွဲကြောင့် coin လေးဒီခုပုံမှာပြတဲ့အတိုင်းဝင်ရိုး OO dash ကိုဗဟိုပြုတ်ပြီးတော့ rotate လဲသွားတယ်ဆိုတဲ့အကြောင်းကိုပြောတာဖြစ်ပါတယ်အဲ့တော့ဒီဟာကိုဘယ်မှာသုံးပါလဲဒါကိုနောက်သင်မဲ့ဒီ moving coil galvanometer တွေမှာလည်းသူ့ကိုသုံးမှာဖြစ်ပါတယ်အခုဒီမှာ moving coil galvanometer တစ်ခုအကြောင်းကိုသွားမှာဖြစ်ပါတယ်အဲ့တော့ galvanometer ဆိုတာဘာလဲ galvanometer ဆိုတာကဒီလျှပ်စစ်တွေကိုရှေ့မှာပုတ်စာတွေမှာအဲ့တော့ပေါ်ပြတဲ့အခါမှာ current I ကဘယ်လောက်ရှိပါတယ် potential difference ကဘယ်လောက်ပါစသဖြင့်ပေါ်ပြထားတာရှိပါတယ်အဲ့ဒီ current တွေ potential difference တွေကိုတိုက်မှုအတွက်သုံးတဲ့မီတာတွေဟာ ammeter voltmeter လို့လည်းသင်ကြားခဲ့ပြီးဖြစ်ပါတယ်အခုသင်မဲ့ galvanometer ကတော့ဒီ ammeter voltmeter တို့ရဲ့အခြေခံဖြစ်ပါတယ်ဒါကြောင့်မို့လို့ galvanometer သည်လျှပ်စစ်ကိုတိုင်းတာတဲ့ကိရိယာတစ်ခုဖြစ်ပါတယ်တကယ်တမ်းကသူ့ကိုတီထွင်ခဲ့တဲ့ပုဂ္ဂိုလ် Galvani ဆိုတဲ့ပုဂ္ဂိုလ်ကိုအစွဲပြုပြီးတော့ galvanometer လို့ခေါ်ထားတာဖြစ်ပါတယ်အဲ့တော့သူ့မှာဘာပါတယ်လဲဆိုတော့ moving coil လေးတစ်ခုလဲပတ်နေတဲ့ coil လေးတစ်ခုပါမှာဖြစ်ပါတယ်အဲ့ဒီ coil လေး moving လုပ်ဖို့အတွက်ဘာလိုပါသလဲ torque လိုပါတယ်အဲ့ဒီ torque ရအောင်အဲ့ဒီ coil လေးကိုဘယ်ထဲမှာထားရတာလဲ magnetic field ထဲမှာထားရတာရှေ့မှာပြောခဲ့တဲ့ torque on a coil in a magnetic field သူ့ကိုသုံးမှာပဲဖြစ်ပါတယ်အဲ့တော့ဒီမှာဘာထူးခြားသလဲဆိုဒါ moving coil galvanometer လေးတစ်ခုကိုသင်ရိုးကပေါ်ပြထားတဲ့ပုံမှာဒီပုံကနှစ်ပုံတွဲဖြစ်ပါတယ်အပေါ်က top view အပေါ်တဲ့ရကြည့်တာဖြစ်ပါတယ်အောက်ကပုံက side view ဘေးတိုက်ကြည့်တာပဲဖြစ်ပါတယ်ဒီနှစ်ခုကိုတွဲထားတာဖြစ်ပါတယ်သူ့မှာဘာတွေပါတော့ဆိုလို့ရှိရင်ဒီမှာ permanent magnet လို့ပြောတဲ့သံလိုက်တွေပါပါတယ် top view မှာသွားကြည့်ရင်ဒီ coil လေး moving coil လေးဟာဒီ magnet တွေရဲ့ဝင်ရိုးစွန်းမတူညီတဲ့ဝင်ရိုးစွန်းကြားထဲမှာရှိပါတယ်သူကဘယ်ထဲမှာရှိနေတာတော့ဆိုလို့ရှိရင် magnetic field ထဲမှာရှိပါတယ်အဲ့ဒီ moving coil လေးကိုမှအလဲကောင်က iron core လို့ခေါ်တဲ့ဥတိုင်းလေးပေါ်မှာတပတ်ပြီးတပတ်ရစ်ပတ်ထားတာဖြစ်ပါတယ်အဲ့တော့ဒါလေးကိုမြင်မှုအတွက်ပိုးမြင်လာတဲ့ပုံလေးနဲ့ပြောပါမယ်ဒီမှာကြည့်မယ်ဆိုလို့ရှိရင်ဒါဒီ pointer ဆိုတာလေးကဒီ coil ရဲ့ထိပ်မှာတက်ထားတာဖြစ်ပါတယ်ပြီးရင် magnet တွေရှိပါမယ် coil ရှိပါspring ဆိုတာလေးကဒီမှာ spring လေးတစ်ခုတက်ထားတာဖြစ်ပါတယ်အဲ့ဒါပြီးလို့ရှိရင်ဒါကဒီ moving coil galvanometer လေးတစ်ခုမှာပါဝင်တဲ့အစိတ်ပိုင်းများကိုပိုးမြင်လာအောင်ပေါ်ပြတာပဲဖြစ်ပါတယ်အဲ့တော့ဒါပြီးရင်သူ့ရဲ့တိဆောက်ပုံအဲ့တော့ moving coil galvanometer တစ်ခုရဲ့တိဆောက်ပုံကပုံဆွဲဖို့လိုပါတယ်ပုံအတိုင်းဖြစ်သည်လို့သင်ရိုးကပေါ်ပြတဲ့အတွက်ကြောင့် moving coil galvanometer တစ်ခုကိုဖြည့်ဆို့တော့မယ်ဆိုရင်အခုဒီပုံလေးကိုမဖြစ်မနေဆွဲရမှာဖြစ်ပါတယ်အဲ့တော့ဒီပုံလေးကိုဆွဲပြီးပြီဆိုလို့ရှိရင်တော့ moving coil galvanometer တစ်ခုရဲ့တိဆောက်ပုံသည်
တခြားဘာမှရှေ့ရှည်ဝေးရေးစရာမလိုတော့ပါဘူးပုံအတိုင်းဖြစ်သည်လို့ရေးရုံပဲဖြစ်ပါတယ်ဒါကြောင့်မလို့ the construction of a moving coil galvanometer is shown in figure ဒီလိုပြောတာဖြစ်ပါတယ်အဲ့ဒါဆိုလို့ရှိရင်ဒီမှာအဓိကအချက်ကဒီရှေ့မှာသင်ခဲ့တဲ့ torque on the coil နဲ့ဘာကွာလာသလဲဆိုရင်ဒီမှာရှိတဲ့ coil လေးဟာသူကပုံမှန်မြင်ရတဲ့အတိုင်းသူက wire နဲ့ချိတ်ထားတယ် wire ဆိုတာ separate မှာနမ်းမြင်လေးကိုပြောတာဖြစ်ပါတယ် the coil is suspended by a wire နော် wire ကြိုးနဲ့ချိတ်ထားတယ်ပြီးလို့ရှိရင်သူ့မှာဘာပေါင်းလို့အပေါ်မှာ pointer လေးတက်ထားတာပဲပါတာဖြစ်ပါတယ်ဒါကြောင့်မလို့အဲ့ဒီမှာမြင်ရတဲ့အတိုင်း the coil suspended by a wire ဆိုပြီးမှ separate မှာ rotates when a small current flows through it ဒီ coil လေးဟာဒီ spring လေးနဲ့ချိတ်ထားတဲ့ coil လေးဟာသူ့ထဲကို small current ဒီနေရာမှာသတိထားပါ coil နဲ့စီးတဲ့ current ကအကြီးမဟုတ်ပါဘူး small current ဖြစ်ပါတယ်သူ့ထဲကိုစီးတဲ့အခါမှာဒီ coil လေးက rotate လဲသွားပါလိမ့်မယ်ဘာလို့လဲတာပါလဲရှေ့မှာသင်ခဲ့ပြီးပါပြီ torque on a coil in a magnetic field electromagnetic torque ကြောင့်သူဟာလဲသွားခြင်းဖြစ်ပါတယ်သို့တော့ဒီ coil လေးဟာရှေ့မှာတော့ကလို့လွတ်လွတ်လပ်လပ်မလဲနိုင်ပါဘူးသူ့ကိုဘာနဲ့ချိတ်ထားပါသလဲ suspended by a spring တစ်ခုနဲ့ wire နမ်းမြင်တစ်ခုနဲ့ပုံမှာပြတဲ့အတိုင်း test တွဲပြီးတော့ချိတ်ထားတာဖြစ်ပါတယ်အဲ့လိုချိတ်ထားတယ်ဆိုရင်ဒီ spring ဟာဘာလဲ spring ဟာ chapter 1မှာတည်းက elastic body ဆိုတာသင်ခဲ့ပြီးပါပြီအဲ့တော့သူက elastic body ဖြစ်တဲ့ကြောင့်ဒီမှာဖြစ်ပေါ်လာတဲ့ currency လို့ဖြစ်လာတဲ့ electromagnetic torque အရာ coil ကလဲသွားမယ်ဆို spring လေးကိုသူကလှည့်ပြီးလိမ်လိုက်သလိုဖြစ်သွားပါလိမ့်မယ်အဲ့ဒါဆို spring ဟာ elastic body ဖြစ်တဲ့နောက်ပြန်ပြီးတော့ယုံမှာဖြစ်ပါတယ်အဲ့တော့ဒါကြောင့်မို့လို့အဲ့တော့ဒီပုံမှာကြည့်မယ်ဆိုရင်ဒါအခု electromagnetic torque ကြောင့်သူဟာဒီ coil လေးဟာ rotate လဲသွားတာဖြစ်ပါတယ်အဲ့လိုလဲသွားတဲ့အခါမှာဒါ electromagnetic torque ဖြစ်လာတာဖြစ်ပါတယ်အဲ့ဒီအချိန်မှာဒီပုံလေးကိုကြည့်မယ်ဆိုရင်ဒါလေးက coil လေးပါ electromagnetic torque ကလှည့်မယ်ဆိုရင်အခုဒီပုံအဖြူအောင်တိုင်းပြမယ်ဆိုရင်သူကဒီကောင်လေးကအခုလိုညာဘက်ကို rotate လုပ်မှာဖြစ်ပါတယ်အဲ့တော့သို့တော်လည်းပဲသူက spring နဲ့ချိတ်ထားတယ်လို့ပြောပါအဲ့တော့ the magnetic force acting on the coil constitute a torque လေကိန်းတစ်ခုကိုဖြစ်စေ magnetic force ကအဲ့တော့အဲ့ဒီမှာလဲတော့သူကလဲသွားလိမ့်မယ်အဲ့လိုလဲသွားတဲ့အခါမှာတဲ့ and it leads to a twist ဒီမှာ leads to ဖြစ်ပေါ်စေတာပါပဲဘာဖြစ်တာလဲ twist လိမ်သွားတာဘယ်မှာလိမ်သွား in the wire တနည်းပြောရင် spring မှာဒီဟာလေးကိုလိမ်လိုက်ညှစ်လိုက်သလိုဖြစ်ပါလိမ့်မယ်အဲ့ဒါဆိုရင်ဒီ spring က elastic body ဖြစ်တဲ့အတွက်ကြောင့် which set up a restoring torque which ဆိုတာဒီ spring ကို wire ကိုပြောတာဖြစ်ပါတယ် set up ဖြစ်ပေါ်စေတာပဲဖြစ်ပါတယ်ဘာကိုဖြစ်တောင်ဆိုရင်နောက်ပြန်ရုံနဲ့ torque restoring torque ကိုဖြစ်စေမှာဖြစ်ပါတယ်အခုပုံမှာကြည့်မယ်ဆိုရင် restoring torque ဒီဟာလေးဟာအခုလိုလဲသွားတဲ့အချိန်မှာသူကဒီ spring နဲ့ချိတ်ထားတဲ့ကြောင့် spring ကနောက်ပြန် restoring torque သူ့ကြောင့်သူကနောက်ပြန်လဲလာမှာဖြစ်ပါတယ်အဲ့တော့ဒါဆိုလို့ရှိရင်အဲ့တော့ဒီ moving coil galvanometer လေးထဲမှာ current စီးတဲ့အခါမှာတပြိုင်နက်တည်း torque နှစ်ခုဖြစ်ပေါ်နေပါတယ်တစ်ခုက current စီးလို့ဖြစ်ပေါ်လာတဲ့ electromagnetic torque ပါဒီပုံအရဆိုလို့သူကညာဘက်ကိုပြတာဖြစ်ပါတယ်နောက်တစ်ခုကတော့ spring ကနေနောက်ပြန်ဆွဲတဲ့ restoring torque ပဲဖြစ်ပါတယ်ပုံမှာကြည့်ရင်တော့သူကဒီပုံအရဘယ်ဘက်ကိုပြန်လဲတာဖြစ်ပါတယ်ဒါကြောင့်မို့လို့ဒီစာကြောင်းလေးဟာ the magnetic force acting on the coil constitute a torque coil ပေါ်မှာတက်ရောက်နေတဲ့ magnetic force ကနေပြီးတော့ constitute ဖြစ်ပေါ်စေတာပဲဖြစ်ပါတယ်ဘာကိုဖြစ်စေတာလဲ torque လေကိန်းတစ်ခုကိုဖြစ်စေဘာ torque လဲဆိုရင်သူက electromagnetic torque ပါအဲ့ဒီ torque ကြောင့်သူဟာအပေါ်ပုံမှာလို့လဲသွားတဲ့အချိန်မှာ it leads to a twist in the wire spring ပေါ်မှာ wire ပေါ်မှာသူကနောက်လိမ်လိုက်လို့ဖြစ်သွားပါလိမ့်မယ်အဲ့လိုလိမ်လိုက်တဲ့အခါမှာအဲ့ဒီလိမ်ခြင်းကြောင့် which set up a restoring torque နောက်ပြန်ရုံနဲ့လေကိန်းကိုဖြစ်စေမှာဖြစ်ပါတယ်ဒါကြောင့်မလို့အခုဒီပုံမှာကြည့်ရင် torque ဘယ်နှခုရှိပါသလဲနှစ်ခုရှိပါတယ်တစ်ခုက current စီလို့ဖြစ်ပေါ်တဲ့ electromagnetic torque ဖြစ်ပါတယ်နောက်တစ်ခုက spring ကြောင့်မို့လို့သို့မဟုတ်သင်ရိုးမှာဖော်ပြထားတဲ့ wire ဒီနေရာမှာ wire ဟာ current စီးတဲ့ wire မဟုတ်ပါဘူးသူကနမ်းမြင်လေးဖြစ်ပါတယ်နမ်းမြင်လေးကို twist လုပ်လိုက်တယ်လိမ်သွားဆိုတော့နောက်ပြန်ရုံတာပဲဖြစ်ပါတယ်အဲ့တော့သူက restoring torque ဒီ torque တစ်ခုတပြိုင်နက်တည်းတက်ရောက်နေတာဖြစ်ပါတယ်အဲ့တော့ဒီ torque နှစ်ခုကိုပုံမှာကြည့်ရင်ဘာတွေ့ရပါသလဲသူတို့နှစ်ခုစီ opposite in direction ချင်းဆန့်ကျင်နေတာကိုတွေ့ရမှာဖြစ်ပါတယ်ဒါကြောင့်မို့လို့
the electromagnetic torque and restoring torque are opposite in direction ပုံမှာကြည့်ပါမယ်ဒါ electromagnetic torque ဒီဘက်ကိုပြတယ်ဆိုရင်နောက်တစ်ခုက rest ဒါ electromagnetic torque ကြောင့်လဲသွားတာပါနောက်တစ်ခုက restoring torque သူကပြောင်းပြန်ပြန်ပြတာဖြစ်ပါတယ်ဒါကြောင့်မို့လို့ the electromagnetic torque and restoring torque are opposite in direction လို့ရေးတာဖြစ်ပါတယ်အဲ့တော့ဒီနှစ်ခုလာရပဲချင်းဆန့်ကျင်နေတယ်ဆိုရင် coin လေးဘယ်ဘက်လဲမလဲအကယ်၍သာသူတို့နှစ်ခုကလာရပဲချင်းဆန့်ကျင်နေတဲ့ electromagnetic torque နဲ့ restoring torque တို့သည်သူတို့သည်ပမာဏချင်းတူမယ် equal in magnitude ဖြစ်မယ်ဆိုရင်တော့ဒီ coin လေးဟာဘယ်ဘက်ကိုမှမလဲပဲနဲ့ငြိမ်ငြိမ်လေးရက်နေမှာဖြစ်ပါတယ် equilibrium မှာရှိနေပါပါဒါကြောင့်မလို့ the coin will stop rotating when they are equals in magnitude they ဆိုတာကပုံမှာဖော်ပြတဲ့ electromagnetic torque နဲ့ restoring torque လို့ဖြစ်ပါတယ်သူတို့နှစ်ခုဟာ equal in magnitude ပမာဏချင်းတူမယ်ဆိုလေအဲ့တော့သူတို့ကပမာဏတူတဲ့အပြင်ရှေ့မှာဖော်ပြသလိုလာရပတ်ခြင်းနဲ့ဆန့်ကျင်နေမယ်ဆိုရင်သူက stop rotating coin လေးကလဲပတ်ခြင်းမရှိဘဲနဲ့ရက်နေမှာဖြစ်ပါတယ်အဲ့ဒါဆိုလို့ရှိရင်ဘယ်အချိန်မှာဘလို့လဲမလဲဆိုလို့ရှိရင်ဒီ torque နှစ်ခုအားပြိုင်ပွဲကြီးပဲဖြစ်ပါတယ် electromagnetic torque များလာရင် electromagnetic torque ဆွဲတဲ့ဘက်ကိုလဲမှာပါ restoring torque ကပိုအားသာသွားရင် restoring torque ကဆွဲတဲ့ဘက်ကိုပဲသူလဲမှာဖြစ်ပါတယ်အဲ့တော့ electromagnetic torque ဘယ်အချိန်မှာအားပိုကောင်းလာမလဲ electromagnetic torque ဘယ်သူကြောင့်ဖြစ်တာလဲ coin လေးကို current စီးလို့ဖြစ်တာပါအကယ်၍များ current ကပိုပြီးတော့များများစားစားစီးခဲ့မယ်ဆိုရင် electromagnetic torque ပိုအားကောင်းလာရင်သူကဒီ electromagnetic torque ဆွဲလဲတဲ့ဘက်ကိုပိုးလဲမှာပဲဖြစ်ပါတယ်ဒါကြောင့် the more the current flows through the coin လေးကို current ပို၍စီးလေ the stronger the torque ကအားကောင်းလာလေလို့ရေးထားပါတယ်အဲ့တော့ဒီနေရာမှာ textbook က torque လို့ရေးတော်လဲကျောင်းသားများကဒီ torque ဒီ electromagnetic torque ဆိုတာနားလည်ဖို့လိုပါတယ် and the further the coils rotate coin ဟာပို၍လဲလေပြောတာဖြစ်ပါတယ်အခုပုံမှာကြည့်ပါမယ်အဲ့တော့အကယ်၍ current ပိုစီးလာမယ်ဆိုရင် electromagnetic torque အဖြူရောင်ကပိုအားကောင်းပါပိုအားကောင်းရင်သူကဒီ coin လေးကအခုပုံမှာပို၍လဲသွားမှာဖြစ်ပါအဲ့ဒါဆိုလို့ရှိရင်ဒီမှာ current စီးတဲ့ပမာဏများလေဒီမှာရှိတဲ့လဲသွားတဲ့ rotation angle ကပိုကြီးလာလေဆိုတာကိုတွေ့ရမှာဖြစ်ပါတယ်ဒါကြောင့်မို့လို့ the angle of rotation can be measured by pointer fastened to the coin as well as by a small mirror attached to a wire အဲ့တော့ဒီ angle of rotation ဒီ coin လေးလဲသွားတာကိုသိနိုင်မှုအတွက် coin မှာဘာတက်ထားသလဲဆိုရင် pointer လို့ခေါ်တဲ့လက်တံလေးတက်တာဖြစ်ပါတယ်ပုံမှာကြည့်အနီရောင်လေးပါအဲ့တော့သူကများလဲသူကပိုးရွေ့သွားလေဖြစ်ပါတယ်အဲ့ဒီရွေ့သွားတဲ့ကောင်ကိုအောက်မှာရှိတဲ့ scale ဇယားပေါ်မှာသူ့ရဲ့ down ပမာဏကိုဖော်ပြနိုင်ပါတယ်အဲ့တော့ဒါကြောင့်မလို့ angle of rotation can be measured by a pointer fastened တက်ဆင်ထားto a coin ထိပ်မှာတက်ထားတဲ့ဘာကနေကြည့်နိုင်တယ်ဆိုလို့ရှိရင် pointer ကကြည့်နိုင်ပါတယ်ပြီးရင်သင်ရိုးကပြောတာက as well as by a small mirror attached to a wire ဒါလေးအတွက်ဒီမှာဒါကတော့ pointer ကနေကြည့်မှာပါနောက်တစ်ခုဒီမှာကြည့်မယ်ဆိုရင်သူကအဲ့ဒီမှာတက်ထားတဲ့ small mirror လို့ပြောပါတယ်အဲ့တော့သူကဘယ်လိုတိုင်းတာလဲဆိုရင်အခုညာဘက်ကပုံမှာသူက coin ထိပ်မှာသူကလက်တံမရှိပါဘူး mirror လေးရှိပါတယ်အော်ဒီဘက်က light source ကထိုးလိုက်တဲ့အလင်းရောင်ကြီးဒီ mirror ပေါ်ကိုကျမှာဖြစ်ပါတယ် mirror က reflect ဖြစ်လာတဲ့ကောင်ရှိပါလိမ့်မယ်အဲ့ဒီကောင်ဒီဘယ်လို reflect လုပ်မှာလင်းပြန်နီးရမှာအတိုင်းလင်းပြန်လာမှာဖြစ်ပါတယ်အဲ့ဒီပြန်လင်းနှန်းကဒီဘက်ကနေပြီးတော့ coin လေးလဲသွားတဲ့ထောင့်ရဲ့အတိုင်းသူက scale ပေါ်မှာသွားပြီးတော့ဒီ light ကိုပေါ်ပြမှာဖြစ်ပါတယ်အဲ့တော့ဒီနီးနဲ့ဆိုရင်သူကပို့ပြီးတော့သူကတိတိကျကျတိုင်းနေတာဖြစ်ပါတယ်အဲ့ဒါမျိုးတွေကိုတော့ဒီလိုမီတာမျိုးတွေကတော့ခုနောက်ပိုင်းမှာတော့ရက်ထဲမှာသိပ်မရှိပါဘူးသူကတော့သတ်ခန်းနေမှာအဲ့တော့သူတို့ကတွေ့ရမှာဖြစ်ပါတယ်အဲ့တော့သို့တော်လည်းပဲသင်ရိုးကဖော်ပြတဲ့အတိုင်းဒီ angle of rotation ကိုတိုင်းနေတဲ့နည်းကနှစ်နည်းပဲဖြစ်ပါတယ်ပထမတစ်နည်းကဒီ coin လဲတာကို coin မှာတက်ထားတဲ့ pointer လို့ခေါ်တဲ့လက်တံလေးကတိုင်းမယ်နောက်တစ်နည်းကအဲ့ဒီမှာတက်ထားတဲ့ small mirror ကနေဒီကနေပြီးတော့ပြန်လာတဲ့ပြန်လင်းနှန်းကတစ်ဆင့်တိုင်းယူတာပဲဖြစ်ပါတယ်အဲ့ဒါပြီးရင်တော့ as the angle of rotation is directly proportional to the current flowing the values of the current can be measured from the angle of rotation
ရှေ့မှာပြောခဲ့ပါတယ်ကားရန်များများစီးလေးလေပို၍ရွေ့သွားလေလေလို့ပြောပါတယ်ဒါကြောင့်မို့လို့ coin ထဲမှာစီးတဲ့ကားရန်ဒီအဲ့ဒီ coin လေးလဲသွားတဲ့ထောက် angle of rotation နဲ့ဓာတ်ရဲ့အချိုးတူတဲ့အတွက်ကြောင့်အဲ့တော့ကားရန်ရဲ့တန်ဖိုးကို angle of rotation ကတစ်ဆင့်တိုင်းယူနိုင်တယ်လို့ပြောတာပါအဲ့တော့ angle of rotation ကနေတိုင်းနေဆိုတာကဒီ pointer ရဲ့အောက်မှာရှိတဲ့ဇယားခွက်ပေါ်မှာ scale ရေးထားပြီးတော့အဲ့ဒီကနေဒီတန်ဖိုးကိုတိုင်းယူတာဖြစ်ပါတယ်အဲ့တော့ဒါမျိုးကိုဘယ်မှာသုံးလဲဆိုလို့ရှိရင်အိမ်ဒီမှာသုံးတဲ့ဒီလက်တံပါတဲ့နာရီတွေမှာလဲဒါအချိန်ကိုတိုင်းတဲ့အခါမှာ angle of rotation နဲ့တိုင်းတာပဲဖြစ်ပါတယ်အဲ့တော့ဒီလက်တံအရှည်ပေါ့မိနစ်လက်တံက360ဒီဂရီလဲသွားရင်ဒါကတနာရီလို့ခေါ်တာပေါ့ဟုတ်နာရီလက်တံလေးနာရီလက်တံလေးဟာဒီအတိုလေးသူဟာ360ဒီဂရီလဲသွားရင်12နာရီဒီလိုခေါ်တာပါအဲ့တော့ဒီအချိန်ရဲ့အတိုင်းအတာကိုလည်းဒါ angle of rotation ကတိုင်းတဲ့နမူနာပါဒီတိုင်းမှာပဲဒီမှာစီးနေတဲ့ current ကိုလည်းပဲဒီ angle of rotation ကနေတစ်ဆင့်တိုင်းယူနိုင်တယ်လို့ဖော်ပြတာဖြစ်ပါတယ်အဲ့တော့ဒါဆိုရင်တော့ moving coin galvanometer နဲ့ပတ်သက်လို့ပြီးပါပြီသူနဲ့ပတ်သက်တဲ့သင်ရိုးစာအုပ်မှာရှိတဲ့လေ့ကျင့်ခန်းတချို့ကိုကြည့်ပါမယ် exercise number 5ပဲဖြစ်ပါတယ် describe the basic principle of constructing a moving coil galvanometer moving coil galvanometer တစ်ခုရဲ့တိဆောက်ပုံအခြေခံစီးမြင်တွေကိုဖော်ပြပါလို့ပြောတာဖြစ်ပါတယ်အဲ့တော့ဒါဘာကိုဖြေမလဲဆိုသင်ဥဆောင်မှာပါတဲ့သင်ထားတာကိုပဲဖြေတာအကောင်းဆုံးပါပဲအဲ့တော့သင်ဥဆောင်မှာပါတဲ့အတိုင်းပါပဲ moving coil galvanometer တစ်ခုပုံဆွဲပါ the construction of a moving coil galvanometer is shown in figure ဒီပုံလေးဆွဲရမှာဖြစ်ပါတယ်ပြီးရင်ရှေ့မှာပြောခဲ့တဲ့အတိုင်းပါပဲဒီထဲမှာ coil လေးကို small current စီးတဲ့အချိန်အဲ့ဒီချိန်မှာသူက coil လေး rotate လဲသွားမယ်လို့ပြောတာဖြစ်ပါတယ် the coil suspended by a wire spring rotates when a small current flows through it အဲ့ဒါဆိုလို့ရှိရင် coil လေးလဲသွားတဲ့အချိန်မှာ coil လေးကအလွတ်မရှိပါဘူးသူက spring နဲ့ wire နဲ့ချိတ်ထားတယ်လို့ပြောတဲ့သူကလိန်သွားမှာဖြစ်ပါတယ်အဲ့လိုလိန်သွားတဲ့ကြောင့်သူက restoring torque ဖြစ်ပါလိမ့်ဒါကြောင့် torque နှမျိုးပါ the magnetic force acting on the coil constitutes the torque and it leads to a twist in the wire which set up a restoring torque ပြီးလို့ရှိရင်အဲ့ဒီဖြစ်လာတဲ့ torque နှစ်ခု electromagnetic torque နဲ့ restoring torque တို့ဟာ opposite direction ဆိုတဲ့အချက်ကိုရေးပါမယ် the electromagnetic torque and restoring torque are opposite in direction အဲ့သူတို့က opposite in direction ဖြစ်နေတော့သူတို့ကိုဘယ်လိုခေါ်ပါသလဲ couple လို့ခေါ်မှာဖြစ်ပါတယ် couple ရှိရင်ဘာဖြစ်ပါသလဲ torque ဖြစ်ပါတယ် torque ကြောင့်မလို့ coil လေးစီလဲသွားမှာဖြစ်ပါတယ် the coil will stop rotating when they are equal in magnitude the more the current flows through the coil the stronger the torque and the farther the coil rotates the angle of rotation can be measured by a pointer extended to a coil as well as by a small mirror attached to a wire. The angle of rotation is directly proportional to the current. The values of current can be measured from the angle of rotation. အဲ့တော့ဒါလေးကိုပြန်ဖြည့်ဆိုပေးရုံပဲဖြစ်ပါတယ်ဒါရှေ့မှာရှင်းပြခဲ့ပြီးသားပဲဖြစ်ပါတယ်အဲ့တော့ဒီကနေ့သင်ခန်းစာအနေနဲ့ကတော့ဒီလောက်နဲ့ရန်နာထားမှာဖြစ်ပါတယ်ကျောင်းသားကျောင်းသူများအားလုံးပဲကျမ်းမာချမ်းသာပါကြပါစေခင်ဗျာ